တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်ကြိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့် Anime ကတော့ Mashle Match and Marcel ရဲ့ Episode 6.5 ပဲဖြစ်ပါတယ် Episode 6.5 ရဲ့အစမှာ Mashle Brand နဲ့အပေးယူလုပ်ပြီးပေါ်ချောင်းတော့ကိုရောက်သွားပြီးတဲ့နောက်မှာတော့သူ့ဖိုးစီကိုစာပို့တယ် Brand လည်း Match ကစာပို့လို့အန်အောနေခဲ့ပြီးအဖိုးနေကောင်းရဲ့လားမကောင်းရင်ခရင်ပန်းမောင်းကိုစားလို့စရေးထားကသူဖြစ်ခဲ့တဲ့အကြောင်းတွေကိုပြောပြထားတယ်။တောင်းဝင်ခွင့်ဆာမေးပွဲမှာဆရာကသူတို့ကိုဝင်ကပါတဲကနေထွက်ခိုင်းခဲ့ပြီးအဲ့မှာသူကလီမွန်ကိုစတွေ့ခဲ့ကလီမွန်ကသူ့ကိုလိုင်းနောက်ရှက်ပြီးမဲ့သူကလီမွန်ကိုကယ်တင်လိုက်ပြီးနယံနေကိုဖျက်ရင်အချိန်မီအပြင်ကိုထွက်နိုင်ခဲ့လို့ဝင်ခွင့်ဆာမေးပွဲကိုအေးဆေးအောင်သွားခဲ့ကြောင်းပြောပြတယ်။အဖိုးနဲ့ဘရက်ကတော့နောက်ကနေလိုက်ချောင်းနေလို့အဲ့ဒါတွေကိုတီထားခဲ့ပြီးအဲ့နောက်မှာမက်စ်လဲကျွန်တော်ကအတန်းထဲမှာဆင်မအချစ်တော်ပေါ့ပြီးတော့ကျွန်တော်မှာတငယ်ချင်းကောင်းလဲရှိတယ်အတန်းသားတွေကလည်းကျွန်တော်ပေါ်အရန်ကောင်းတယ်လို့ရေးထားပြီးတငယ်ချင်းကိုနိုင်ကျင့်တဲ့ကောင်ကိုလည်းကျမ်းပြင်နဲ့မိတ်ဆက်ပေးခဲ့တဲ့အကြောင်းနဲ့တလန်းစတဲ့စောက်ချင်းရုပ်တဲ့ဒူချောင်းအုပ်ကိုပါမြေမြုပ်ခဲ့တဲ့အကြောင်းတွေကိုပြောပြခဲ့တယ်အဖိုးလည်းငါမီးကကြမ်းချက်ပဲလို့တွေးနေခဲ့ပြီးအဲနောက်မှာကျွန်တော်ကထွေလိုပြန်ပွဲမှာဝင်ပြန်ခဲ့ရတဲ့အကြောင်းနဲ့ဒန်ရန်ရသွားတဲ့စီနီယာကပြန်ပွဲကအနိုင်ရဖို့မဟုတ်ဘူးအကောင်းဆုံးစူးစမ်းဖို့ပဲလို့ပြောတာကြောင့်ကျွန်တော်လည်းလေပေါ်ပြန်ပြရင်ကိုတွင်းလိုက်ကအကောင်းဆုံးစူးစမ်းခဲ့လို့အယ်လ်ဂျာအဖွဲ့ကအနိုင်ရသွားခဲ့ပြီးကျွန်တော်လည်းဂိုးသွင်းဆုံးစုကိုရရှိခဲ့တယ်။အဲနောက်မှာတော့ကျွန်တော်ကလန့်စ်နဲ့တွေ့ခဲ့ပြီးလန့်စ်ရဲ့စပယ်ကြောင့်အဖိုးတို့လွင့်သွားတဲ့အကြောင်းနဲ့တငယ်ချင်းတွေကိုလန့်စ်ကဖမ်းထားလို့စွန်အားတွေပြရင်ပြီးခဲ့လိုက်ပေမဲ့ဟာမစတရင်းဂ်စမဟိုကဘန်ဒတ်ရှ်ပလင်းလူကြီးဖြစ်နေခဲ့တယ်။အဲဒါကြောင့်လန့်စီကနေပလင်းစစ်ကိုယူပြလိုက်တော့အထင်ကြီးသွားတဲ့လန့်စ်လည်းငွေတင်းငါးပြားကိုပေးကလန့်စ်ကလူကောင်းတယောက်ဖြစ်တာကြောင့်သူတို့ချင်းချင်းနှီးသွားတဲ့အကြောင်းကိုပြောပြထားတယ်။အဲနောက်ပြင်ပအတန်းချိန်မှာလည်းတငယ်ချင်းတတိယကိုရခဲ့ပြီးအဲကောင်ကအစပိုင်းမှာကျွန်တော်ကိုကြိုက်တဲ့သူရှိလို့မနာလို့ဖြစ်နေပြီးတက်မဲ့လို့ချင်းချောက်ပေးမယ်။နောက်ပိုင်းမှာဒေါ့ကမိန်လေးတယောက်ကိုကယ်ဖို့အတွက်ဆီလ်ဗာရဲ့အကွက်တွေကိုဇက်တိုက်ခံခဲ့ပေးမယ်။အဲမိန်ကလေးကဒေါ့ကိုလှည့်စားကဆီလ်ဗာနဲ့ပေါင်းပြီးအနိုင်ကျင့်သွားလို့ကျွန်တော်ကပြန်ပြီးလက်စားချေပေးလိုက်တဲ့အကြောင်းတွေကိုပြောပြခဲ့တယ်။အဲ့ဒါကြောင့်ကျွန်တော်နဲ့ဒေါ့လည်းရင်းနှီးသွားခဲ့ပြီးအဲ့မှာလန့်စ်ကလန်ဖွဲ့ကလူတွေဟာအယ်လ်ဒါကလူတွေကိုလိုက်ချရင်ဒင်ငါပြားတွေကိုလိုက်လူနေလို့တတိထားဖို့ပြောခဲ့ပေမဲ့နောက်တည့်မှာကျွန်တော်ကလန်ပြောက်ပြီးလန်ဖွဲ့ဝင်တွေရှိတဲ့နေရာကိုမှဝင်သွားမိကအဘဲလ်ဝေါ်ကာကိုဟဲ့ရမင်းစကားပြောနေတာကအယုတ်ကြီးလေလို့ပြောတော့သူကကျွန်တော်ကိုကျေးဇူးတင်စကားပြောတယ်အခုကျွန်တော်လည်းအိတ်ခန်းကလူတွေကိုစော်ပလော်တီတော့မှာမို့လို့နောက်မှစာထပ်ပို့လိုက်မယ်စာဖတ်နေတဲ့ brand နဲ့အဖိုးလည်းဘယ်မှလဲဟာဇက်သိန်းကနောက်ပါရီစက်ဖြစ်မှလဲဆိုတာကိုအရင်သိချင်နေပြီလို့ပြောနေခဲ့တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်